အားလုံးပဲမင်္ဂလာပါဗျာ။ရိုးလင်းရက်ကော့ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျာ။ကျွန်တော်အနေနဲ့မြန်မာနိုင်ငံအတွင်းသွားလာခဲ့သမျှခီးစဉ်ကိုမျှဝေတင်ဆက်နေတဲ့နေရာမှာအခုအပီဆိုဒ်8အနေနဲ့ဆက်လက်တင်ဆက်မယ့်အစီအစဉ်ကတော့ထရက်တူတဝဲအပိုင်းနှစ်ပဲဖြစ်ပါတယ်ဗျာ။အပိုင်းတစ်ခုတင်ဆက်ခဲ့ပြီးတဲ့နောက်မှာအခုအပိုင်းနှစ်အနေနဲ့တင်ဆက်မှာကတော့ဒဝဲမြို
တော်တော်များများကိုတွေ့ရပါတယ်ဗျဒါအပြင်တိန်တော်တွေဓမ္မယုံတွေဖျားစီတွေကလည်းနေရာအတော်များများမှာရှိနေတဲ့မြို့ဖြစ်ပါတယ် ถ้าสมมุติရှင်ရှင်နာရှင်အောင်တမုတ်တိန်တော်ဤလူစာတန်းထိုးထားပါတယ်ဗျပြီးတော့ဒီမှာရှိတဲ့ဖုန်းတော်ကြီးចောင်းတော်တော်များများကဆိုလို့ရှင်ရင်ជីမားတွေជីဝိုးတွေပြီးတော့လို့ရှင်ရှေးဟောင်းចောင်းတွေကိုလည်းစနစ်ကြထိမ့်သိမ်းထားတာမျိုးတွေတွေ့ရပါတယ်ဗျစာတင်ထိုက်တွေဆိုလို့ရှင်လည်းနေရာအတော်များများမှာတွေ့ရပါတယ် ဖုန်းတော်ကြီးเจ้าကမှာရှေ့ဥရောပဘိတုကဟန်လက်ရဆန်ဆန်မျိုးတွေပါတွေ့ရတာပါဗျဒါကတော့ကျွန်တော်တို့ဒီရွှေတောင်စာဇေဒီရဲ့ပတ်ဝန်းကျင်တစ်ဝိုက်မှာရှိနေတဲ့ဖုန်းတော်ကြီးเจ้าများဖြစ်ပါတယ်ဗျဒီအဝေးဝိုင်းတစ်ခုလုံးမှာဖုန်းတော်ကြီးเจ้าနေပြီးတည်တဲ့တည်ရှိနေတာဖြစ်ပါတယ်လမ်းရဲ့ဘင်ညာပြီးတော့ရှေ့အနောက်ပတ်ချာလေအားလုံးမှာဖုန်းတော်ကြီးเจ้าနေပြီးရှိနေပါ ဒီနားတစ်ခုထဲမှာလည်းရှိနေတဲ့ဖုန်းတော်ကြီးเจ้าအရေးအတွက်ကနည်းနည်းနုံနုံမဟုတ်ဘူးဗျပြီးတော့အားလုံးကလည်းဟိုတက်တက်ရဲရဲနဲ့စနေတကျပြုပြင်ထိန်သိမ်းထားတဲ့သဘောမျိုးတွေ့ရပါတယ်ဗျဒီနားဝန်းကျင်မှာလည်းရှိတဲ့ဖုန်းတော်ကြီးเจ้าနေရာအချို့မြို့တွေမှာရှိတဲ့ဖုန်းတော်ကြီးเจ้าရဲ့နှစ်ဆနီးပါးလောက်တော့ရှိမလားမသိဘူးဗျ Okay, ကျွန်တော်အခုဖုန်းတော်ကြီးအကြောင်းနေရာမြင်ကွင်းတွေကိုကြည့်ရင်းနဲ့ကျွန်တော်ဒီကဒဝေညမလေးတယောက်ကိုသူတို့ရဲ့အဲဘာသာစကားနဲ့ပတ်သက်လို့မေးထားတာလေးတစ်ချက်နားထောင်ကြည့်ကြပါအောင်ဗျနေကောင်းလားဟိုဘယ်လိုဝေတန်နေဘယ်လိုပြောလဲဆိုတော့နေကောကောလားနေကောကောလားနေကောကောမောနေကောမောပြောထမင်းစားပြီးပြီလားဟိုလေမန်းစားပြီးပြီလားအဲ့လိုမေး မန်းစာပြီးပြီလားဘယ်တော့မလို့လဲဆိုတော့ဟဲ့တော့နော်ဟဲ့တော့ဟိုနော်အခုဟိုမိပွိုင်းထိတ်မှာလှမ်းပြီးမြင်နေရတာကတော့ဒဝယ်မြို့မဈေးဖြစ်ပါတယ်ဗျဒဝယ်မြို့မှာမြို့မဈေးနဲ့ကန္နာဈေးဆိုပြီးဈေးနှစ်ခုရှိတယ်လို့သိရပါတယ် နောက်ပိုင်းအခြားဈေးငယ်လေးတွေလည်းအနေပါတော့ရှိပါတယ်ဗျအဓိကဈေးကြီးနှစ်ခုကတော့ဒီနှစ်ခုရှိတာလို့သိရပါတယ်အခုဒီမှာဆိုလို့ရှိရင်ဒီဒါမျက်နှာစာတန်းဖြစ်မဲ့ထဲတယ်ဗျဆိုရွှေဆိုင်နေကြီးပဲကိုအပြစ်တောင်းလျှောက်ရွှေဆိုင်နေကြီးပဲတွေ့ရတာဗျအကုန်လုံးရွှေဆိုင်နေကြီးပဲဒါမြို့မဈေးကြီးပါသူ့မှာကဒီမြို့မဈေးမှာကတော့ ဒီကကုံချောက်လို့ပြောမှာပေါ့ဗျပြီးတော့ကုံစိမ်းနဲ့အသီးရွက်အချို့လည်းရှိတော့ရှိတယ်ဗျဒါပေမဲ့တန်းကားတွေအားလုံးကိုတော့ဒီကအခုနကကန်းသားစိမ်းမှာရောင်းတယ်လို့သိရပါတယ်ဗျသူကဒီဈေးတွေထုံးစံအတိုင်းပဲပင်မဈေးဝင်းကြီးရှိတယ်ပြီးတော့လို့ရှိရင်အဲ့နာပတ်ချာလဲလမ်းနေမှာလဲအင်ဆိုင်နေတီးခြားဈေးဆိုင်နေအခုဒါဆိုနှစ်ထပ်ဈေးထင်တယ်ဗျ ဒီလိုဟာမျိုးတွေကလည်းအများကြီးရှိတယ်ဗျဒဝယ်မျိုးရဲ့ဈေးဝင်းကျင်ကတော့တော်တော်ကြီးကြီးမမလို့ပြောလို့ရတယ်ဗျ ပြီးတော့သူကဒီရေလုံငန်းသုံးပစ္စည်းတွေငါးဖက်ပိုက်ပါညာဒါနဲ့ပတ်သက်တဲ့ဟာတွေပြီးတော့အင်ဂျင်တွေမော်တော်အင်ဂျင်တွေနဲ့ပတ်သက်တဲ့ပစ္စည်းတွေဒါတွေလည်းတော်တော်များများစုံစုံလင်းလင်းရတာကိုတော့တွေ့ရတယ်ဗျပြီးတော့အချို့ပွဲယုံတွေကလည်းဈေးနဲ့မလန့်မကန့်မှရှိနေတာတွေ့ရတယ်ဗျ Okay, ဒါတော့မြို့ရဲ့ဒီဘက်အစုံဘက်မှာရှိတဲ့ဈေးငယ်လေးတွေပါဗျ။ဒါဒီအနာဝင်ငယ်လူတွေအဓိကထားဝယ်တဲ့ဈေးလေးတွေပါ။ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်နေတဲ့ notification လေးနှိပ်ထားပေးကြပါအောင်ဗျ။နောက်လာမယ့်အပိုင်းတွေမှာဒဝယ်မြို့ရဲ့အစားအသောက်အပါအဝင်စိတ်ဝင်စားစရာအစီအစဉ်တွေကိုဆက်လက်တင်ဆက်သွားမှာဖြစ်ပါတယ်။
ခုလုံးကြည့်ရှုပြည့်ရဲ့အတွက်ကျေးဇူးပါဗျ။